ငင်းစင်းရောအလုံးပဲမင်္ဂလာပါအန်နမတ်စ်အန်နမဲကနေပြနေချူဆိုလိုက်ပါတယ်ကျွန်နေနေစားပြမယ့်အန်နမဲကတော့ဇွန်100ရဲ့အပီဆုံးနိုင်မယ့်ဖြစ်ပါတယ်ဝါအကိရာတို့ရဲ့ရှားကိုချက်တော့မှာပဲမိဘတွေအစဉ်ပြပါစီလို့မျှော်လင့်ပါတယ်ငါလဲသူတို့ကိုတေချာနှုတ်ဆက်ရမယ်နေမိဘတွေစီကိုမရောက်တာ၃နှစ်တောင်ရှိပြီဆိုတော့ဆိတ်လှရှာနေမှာပဲအောက်လောက်တော့မဟုတ်ပါဘူးအလုတ်ထွက်လာပြီဆိုတော့ဘယ်လိုမျက်နှာပြရမှာလဲကွာအကိရာ break out light ကရှေ့မှလမ်းပိတ်ထားတယ်ငါတွားကြည့်လိုက်အောင်မယ်ဟာဇမီးတွေအများကြီးပဲမဟုတ်မှလွယ်ရောရွာသားတွေများလား ဖြစ်နိုင်ဘူးအဲ့ဒီထက်ကတရားမကမသိဘူးရှီစုကာလည်းအိတ်လွယ်လိုက်ကတောက်တောက်နေကိုဖျက်သွားရအောင်သူတို့လည်းတော်လန်းထဲကနေသွားနေကြပြီရှီစုကာကစိတ်အပူပါနဲ့တိုင်ကောင်းကိုအဝင်ရောအထွက်ရောပိတ်ထားတာဆိုတော့မျိုးကားလာတဲ့ဇွန်ဘီတွေကိုပိတ်ထားတာဖြစ်နိုင်လို့ဂျွာကားလူတွေဘေးကနေမှာပါဟာရုပ်တရအော်တန်ချားလို့လန့်နေတော့ဟဲ့အောင်နေဘေးဖယ်ဇွန်ဘီတော့ပတ်လားဟာအဲ့မှာဘက်ထရီစကညားနဲ့ပြတ်သက်လိုက်တယ် ඌ စံပြရလားငါကိုကယ်တင်လိုက်တာပဲဥကခုမာနူတွေ့ရတာဝမ်းသာပါတယ်ဥကဒီမှာမပါလို့နေတာလေမြို့ထဲမှာဖောက်ပေါောင်နေပြည့်နေပြီမလားဘီကင်းနဲ့နေရာကိုရှာရင်းနဲ့ဒီနေရာမှာလာနှက်နေတာဒီလူတော်ရမ်းမနေလို့မှမရတာကိုခြုံကိုဖြတ်လိုက်တော့သစ်ပင်အိမ်လေးကိုတွေးလိုက်ရတယ်အိမ်မရှိရင်လဲဆောက်လို့ရတာပဲကိုသစ်ပင်အိမ်ဆောက်ဖို့ကိုမှတ်ထားလိုက်တယ်ဝတ်သချပင်ကြီးကထူတော့အိမ်ဆောက်ဖို့အကောင်ဆုံးပဲလေအာကီရာကတော့သစ်ပင်အိမ်ကိုစိတ်ဝင်စားနေပြီဥဇွန်ဘီတွေကဘယ်တော့လာမလဲဆိုတာကိုမသိတော့လူမများနဲ့မြများဆောက်လိုက်ရင်ပုံမကောင်းဘူးလားဟဲ့နမီပါတွေကိုတော့မကြည့်တော့ဘူးလားကိုရှိမဒုက္ခရောက်နေတဲ့သူကိုပြစ်ထားတာအ ညဆက်တာပဲကဘာကြီးကိုကြည့်လို့ရတဲ့နေရာလေတပည့်ရဲ့စွမ်းအားကိုခန့်စားလို့ရမဲ့နေရာလေလူတိုင်းမရနိုင်တဲ့အိမ်မထဲကအိမ်လေကိုလက်နဲ့ကိုတပည့်အိမ်လေးကိုဆောက်ကြမလားပျော်စရာကြီးဘာလို့ပြောနေမှမသိပေမဲ့အကူရယ်ကွာဘက်ထရီစ်လေဂျပန်စာအကြီးချင်းနေပြီခူမာနိုကအိမ်ဆောက်နည်းကိုသင်ပေးနေကအာကီယာတို့လည်းအရမ်းစိတ်ဝင်စားနေကြတယ်တပည့်အိမ်ဆောက်ရင်တစ်ခုနဲ့တစ်ခုမတူဘူးကွာပြောရရင်တပည့်နဲ့ပဲဆိုင်တယ်น้ําမလဲတာရှိရင်တက်တော့ကိုသာမေးတပည့်အိမ်ရဲ့အခြေခံကတပည့်ပဲလေတပည့်တည်ရင်အိမ်လည်းလစ်ပြီပဲ တပည့်အချောင်းကိုတွေးရင်ပတ်ဝန်းကျင်ကအချောင်းကိုပါတွေးမှတက်တော်ရအချောင်းနာလေမှာအဲ့လိုနဲ့ပဲတက်တော်ရအတန်ကိုကြားလာရရနေမယ်အဲနောက်မှာတော့အိမ်စောက်နေကြကငါတို့ခုခုကိုတက်မြောက်လိုက်တယ်လို့ပဲကိုချောင်းကိုတွေးရင်ကိုဘေးကလူတွေအတွက်ပါတွေးပေးရမယ်အဲ့ဒါမှကဘာကြီးရအချောင်းကိုတိလာမှာပဲတနေ့ကဘာကြီးရအတန်ကိုကြားနိုင်တဲ့အခါကျရင်ငါလှုပ်ချင်တဲ့စိတ်ရဲမှာဘာရေးရမလဲမင်းကိုကြည့်ရတာဒီလုံးနဲ့အန်ကိုက်နေပုံပဲကြည့်စူးပါငငယ်ခနေ့ကတပည့်အိမ်ကိုစောက်ချင်ခဲ့တာလေအေးငါသားလည်းသူငယ်ငယ်တုန်းကတပည့်အိမ်ကိုစောက်ပေးဖို့ပြောမှုတယ် ဟုတ်လားဒါနဲ့သားကရောငါသားကငါရှိမှပဲငါမိမကိုကြိုက်လာခံလိုက်ရတယ်ငါသက်ကြီးလာတော त त ့မှမြောက်သားတက်ပြဲ့အိမ်လေးက <laughs> ိုဆောက်မယ်လို့တွေးထားတာမိဘတွေကိုကျေစုဆက်တော့မယ်ဆိုရင်အရင်နောက်ချမယ်လို့သာပြောကြတာအခုလိုပြောပြဖြစ်သွားမယ်လို့မထင်ခဲ့ဘူးကွာတတုံးတုံးချလာတာကိုတားလိုက်ရင်ကျွန်တော်ကူဆောက်ပေးမှာပေါ့ဗျကျေစုပါကွာပြီးဖို့နေနေပဲလူတော့တယ်ရှယ်ဖြုတ်လိုက်ရအောင်တို့တွေလည်းရှယ်ကြုံလိုက်ကြကတက်ပြဲ့အိမ်ပြီးသွားပြီကွာတို့တွေလည်းရှယ်ပြောနေကြကတက်ပြဲ့အိမ်ဆောက်ဖို့ကိုအမှန်ချစ်လိုက်တယ် ဦးရဲ့အများကြီးပြင်ယူခက်ရပါတယ်။ငါကတော့ဒီတော်ထဲမှာမရှိနေမှဆိုတော့လူအဲ့ရင်အော်ခေါ်လိုက်။ငါလာခဲ့မယ်။ချီစုကာကနင်တက်တဲ့အိမ်မှာတ냐လောက်နေဦးမယ်လို့ထင်ထားတာ။ဘာလို့လဲတော့မသိဘူး။အဖေကိုတွေ့စင်လာလို့အဲနောက်မှာတော့အောင်မလေးတခြားလည်းမရှိတော့ဘူးလားကွာ။အောင်မလေးဒီနေရာကလူတွေတွေလှည့်လွန်းလို့စလောင်နေတဲ့ချက်လို့ခေါ်ကြတယ်။လမ်းမဖောက်ခင်တုန်းကရွာကိုတောက်ဖို့ဆိုရင်ဒီလမ်းကိုပဲသုံးကြတာပေါ့။တံခါးကိုဖြတ်ပြီးတော့နင်ကတော်ထဲမှာကြိပြင်းလာတာပဲ။ငါကတော်သားလေ။ဒါဆိုရင်တော့ရွာထဲကလူတွေကလုံချုံနေမှာပဲ။ရောက်ပြီဟေ့။ဒါကငါရဲ့ရွာပဲ။ nga shwe yauk ne ka nga mi ba ri ko lassong pe khe bu la tru ye mwe ni ne nga la sa prathama song ya de ni de dounga a khwin yi de a myaji shi khe peime da ko ma twi mi de bu ame do ye ta pyan la bi no ywa ko yauk taw ma tin ma ta de ko myin lan ya lo lan twa ja bi ame a phe ma phit nai na gwa a lo phi kin ja ba si da ga phwet lai do aing ne ma ywa ta de doun ni ja lo chaung ni ja ga tan du ye ta akira mla kharu ye akira ein pyan la de akira ta ein pyan la da la tu phe ko twi daw ngou yin ne သူမီပါရီကိုကြည့်သေးတဲ့အချိန်နေပြောလိုက်ကကားကားတော့ပြက်တင်လာနေစိတ်ပူစရာတွေကိုပဲပေးမိခဲ့တယ်။အဖေတို့ကလည်းဘာမှမလုပ်ပေးရသေးဘူး။လွန်ခဲတဲ့တော့နေကနေကအလုတ်ကိုအကြောင်းပြပြီးလှမတွေ့ခဲ့ဘူး။တောင်းမှန်ပါတယ်။သူ့ဖေချောင်းလာပြီးလက်သေးကျွေးလိုက်တယ်။နာလိုက်တာဘလို့ထိုးရတယ်။ပောက်ကီရီပြပိုးအိမ်ပြန်လာတာလား။ကဘာကြီးကတက်လည်နေပြီ။စင်းစားလို့အောင်။မင်းတို့ကအာကီရာရဲ့ဘော်ဒါတွေမလား။လာရတာပင်ပန်းနေမှာပဲ။အရှင်တောင်းနာကြအောင်။မေးမရင်အကူမယ်နော်။မင်းအဖေကငါတင်တာနဲ့တခြားစီပဲ။အဲနောက်မှတော့ဝါဒီဆွဲနေကြပြီး ကောင်းလိုက်တာရွာကလူတွေကဒီမှာမဲနေကြတာလားဒီနေရာကဝေးပြီးဆောင်တွင်းဆိုရင်လည်းနှင်းနှေးပိတ်တယ်လေဆောင်တွင်းဆိုရင်လည်းလေလုလိုက်အမဲလိုက်ရင်နဲ့ရုံးကနေရတာပေါ့အဲ့တော့တလောက်ကတော့ EC ပဲဒါနဲ့အန်တီလိုင်ကောင်းတဲ့ကဆောင်ပြီးတွေကရောတို့ကမျိုးကနေလာကြရင်နဲ့ కూ ဆက်တဲ့လူတွေပါပါလာတော့အကုန်လုံးဖုတ်ကောင်ဖြစ်သွားကြလို့အန်တီတို့လည်းလိုင်ကောင်းကိုပိတ်လိုက်ရတာပဲဒီကလူတွေလုံးချုံနေလို့ဝန်တာလိုက်တာဗျာမျိုးပေါ်ကလူတို့ချို့လည်းအတတ်ရှင်းကြတယ်လေဒီရွာမှာကအိမ်လူတွေအများကြီးဆိုတော့တို့ကအိမ်မှာနေခွင့်ပေးထားတယ်လေအာကိရာကြီးသမိုင်းဝင်အိမ်ပြူပြင်းကြီးဆိုပြီးစည်နေထက်လိုက်လေဟုတ်တယ်နော် ဒီပါအောင်ငါအိမ်ပြန်လာရတဲ့အကြောင်းရင်းရှိတယ်လေ။ဒီပါကိုချေစုမဆက်ရသေးဘူး။ငါတားလိမာလေးဖြစ်လာရမယ်။အဲနောက်မှာတော့သူတို့လေဒီဟာကအရင်ကဂျပန်ပြည်ကိုတတိယရစေတယ်။အခုတော့အိမ်ပြန်ရောက်နေတယ်လို့ခန့်စားနေရတယ်။အာကီရာလေကျွန်တော်ဆေးလိုက်မယ်အမေသွားထိုင်နေနော်။သူ့အမေကိုພາနေခဲ့တယ်ခဏနေတော့အာကီရာအားရင်လာကူအောင်အာကီယာတို့ဒါအဖအလဲလုံနေကြပြီ။အမေနဲ့အဖေ့ကိုပြောင်းအောင်လုပ်ဖို့ကမလွယ်ပါလား။ ဘလို့များချစ်သူပြန်ဆက်ရမလဲကွာညနေရောက်တော့အာကီရာရဲ့အဖေကငါ့မှာချိန်သိမ့်မကြံတော့ဘူးပဲအဖေတခုခုဖြစ်နေတာလားဘာမှမဖြစ်ဘူးအတီးရွက်တီကိုတယ်ရင်နဲ့တားဖားတွေအပြန်ကြကားအာကီရာလည်းခန်တာနဲ့မင်းရဲ့ချင်းဆိုင်ဆုံးမိသွားတော့မြို့သားတွေလေအဲ့ဒီကောင်ကမြင်ဝူးတယ်လို့ပဲခန်တာလည်းအရင်တုန်းကဒီလောက်က1000 3000အောင်နဲ့အပေါစုကြီးလည်းမပါဘူးငါကစောက်ရူးများမှတ်နေတာလားဒုက္ခပါပဲကွာဘယ်ချိန်ခနေ့ကငါနောက်ကျကြံနေခဲ့တာလဲအချားသူတွေမလူချင်းတဲ့ဘဝမျိုးပေါ့ညွေယာတီပြည့်ရရောက်ပါတော့ကွာတောင်းတုံးကဆိုရင်တငယ်ချင်းတွေနဲ့နေတိုင်းပျော်လိုက်ရတာ လန်ကြဲထဲမှာတော့ဇွန်ပြီးအစားခန့်နေရတာကိုတွေးလိုက်ရကသူ့ကိုစားဖို့လို့လို့ထွက်ပြေးရင်းနဲ့ဘာရီလဲဟဟိုကြီးတို့ခုလောင်ပြက်စီနေတာကိုတွေးလိုက်ရတော့လွတ်က်ပြီးကွာငါကောင်မလို့အတက်လူတွေနဲ့ပတ်ဝန်းကျင်ကအခုတော့အကောင်ပြက်စီခန့်နေရပြီအခုကစပြီနေတိုင်းကညရတီအားလိုက်ရက်ပဲအဲလောက်မှာတော့ secret တွေမှနေတော့အခန်းထဲမှာအတန်ကြလုသွေးကြည့်တာလူသုံးယောက်ကိုတွေးလိုက်ရပြီမှတ်စစ်စားအုပ်ကိုတွေးတော့ရှူလိုက်ကငါနဲ့အတူပြော်မလားလုချင်းနာဒီကိုခြာရေးလိုက်ကတနက်ပြစ်မယ်စော်လေးတွေကိုပြုတ်ပြုတ်ပေးမယ်ငါကောင်စော်ကားတဲ့အလုပ်ကိုမရှုတ်ပြစ်မယ် ငါမိမအကိုရှယ်ကျွေးပြင်မယ်ငါတို့ကိုလူပတ်ဝင်းကျင်ကညင်းထားတာအခုကလှုပ်စင်တာလှုပ်ပြီးပြောင်းရမယ့်အချိန်ပဲညရောက်တော့ခန္တာတို့လက်လှိုင်းကောင်းကိုတွားပြီးတကယ်လုံးပါလားဟာဒါဘောငါတို့အလုံးဖုတ်ကောင်ဖြစ်လာမှာပဲအဲ့ဒီမတိုင်ခင်တော့လှုပ်စင်တာတွေလှုပ်ပြင်မယ်သူ့စာအုပ်မှာတော့ဇွန်ဘီမဖြစ်ခင်လှုပ်ချင်တဲ့အခွဋ်တရားလှုပ်ရှိထားတယ်အစုံးညချုပေးခဲ့ကြတော့တကင္စင်းတို့အလုံးကိုအတူပတ်ချုတွေရှိပါတယ်